အားလုံးပဲမင်္ဂလာပါရှင်။စာရေးဆရာနတ်လူသေးရဲ့အမွေပေးမယ့်ညဆိုတဲ့ဇာတ်လမ်းကိုတင်ဆက်ပေးလိုက်ပါရရှင်။ရွှေတခင်ငပြောချံဟာမဥပင်တနယ်လုံးမှာနာမည်ကြီးဆုံးငပြောချံကြီးချံဖြစ်တယ်။ရွှေတခင်ငပြောချံအားထွက်ရှိတဲ့ငပြောဆိုရင်မဥပင်တနယ်လုံးသာမကဇလွန်ဟင်္ဒရာပန်းတနော်ဖျားဘုံပိုကလေးတီပါနာမည်ကြီးလွန်လာတယ်။ရွှေတခင်ငပြောချံကငပြောသီးတွေနာမည်ကြီးသလိုချံပါရှင်ဒေါခင်မမကြီးကလည်းအေယာရီတိုင်းတိုင်းလုံးမှာမသိသူမရှိလောက်အောင်ဂုံတရင်ကြီးလာတယ်။ဒေါခင်မမကြီးကြောင့်ကိုဆိုရပါလေ။ဒေါခင်မမကြီးဟာအသက်အားဖြင့်40ကျော်သာရှိအောင်မယ်အမျိုးသမီးတယောက်ပါဒါပေမဲ့သူမရဲ့ဂုံတရင်းနဲ့နာမည်ကြောင့်ရှေ့ရတော့တက်ပြီးဒေါခင်မမကြီးရဲ့လို့ဖြစ်လာရတာဆွေစဉ်မျိုးဆက်ငပြောဆံလုံးနဲ့အတ္တမွေးကြောင့်ပြုတ်လာတယ်သူမတို့မျိုးဆက်ဟာယခုဆိုလျင်ဒေါခင်မမကြီးလက်ထက်မှာပုံမအောင်မြင်လာခဲ့တယ်ဒါကြောင့်လဲဒေါခင်မမကြီးဟာမဥပင်မှာရွှေတခင်ငပြောဆံကိုသာမကရွှေတခင်ဆန်ဆန်ရွှေတခင်စီဆက်တွေကိုပါတီထောင်ထားလိုက်ပြန်တယ်ဒါပေမဲ့ဒီအလုပ်တွေကိုတော့သူမမလို့သူမရဲ့ခင်မောဦးမင်းခန့်ကဦးစီဦးဆောင်ပြီးလုတ်ကင်တယ်ဒေါခင်မမကြီးကတော့ငပြောချံအလုပ်ကိုသာဆက်လက်လုတ်ကင်တယ်သူတို့လင်မယားနှစ်ယောက်ရဲ့တက်ညီလက်ညီကြိုးပမ်းအားထုတ်မှုကြောင့်လုပ်ငန်းတိုင်းမှန်သမျှအရှုံးမရှိမွေးထားတာကလည်းတာသမီနှစ်ယောက်တည်းဒီတော့ချမ်းသာကြွားသမျှဟာအတိုင်းထက်လွန်ပါပဲတာသမီနှစ်ယောက်ကိုကြည့်မယ်ဆိုရင်လဲတာကြီးချီတာကစီးပွားရေးနဲ့ပွဲရပြီးဖခင်ရဲ့လုပ်ငန်းတွေမှာတတောင်းတနေရာကနေပါဝင်လုပ်ကင်ပေးနေသူတရားရထားတဲ့ဘွဲကလည်းစီးပွားရေးဘွဲဆိုတော့ဖခင်ဦးမခန့်ကိုယ်တိုင်ပဲညနာလွဲလို့ရနေပြီသမီးငယ်အကြီးပြသူမကတော့ GTC နည်းပညာတက္ကသိုလ်တက်ရောက်နေစေကျောင်းသူတရားဖြစ်လေတယ်ဆိုရပါလေအပူပင်မရှိစိတ်ဆင်းရဲမှုတွေမရှိတဲ့သူတို့မိသားစုလေးဘွားကလွန်စွာမှလူတိုင်းအားကျဖွယ်ကောင်းလွန်လာပေတယ်ဒါပေမဲ့တနေ့သောနနက်ခင်းဝဲဒေါခင်မမကြီးနဲ့သားသမီးနှစ်ယောက်ဖြစ်တဲ့ကြည်သာနဲ့ကြည်ပြတို့ကနနက်စာစားတောက်နေကြတယ်။အင်တာဦးစီဦးမင်းခန့်ကတော့အလုပ်ကိစ္စနဲ့ခရီးသွားနေလေရဲ့။တားကြီးဒီနေ့ပဲသွားဖို့ရှိလဲကွယ်။စီဆက်ကိုသွားရမယ်မေမေဒီနေ့ကုန်ကျန်းနေဝင်ဖို့ရှိနေတယ်။အော်အေးအေးသမီးငယ်ကရောကျူရှင်နှစ်ချိန်တက်ဖို့ရှိတယ်မေမေသမီးကိုခိုင်းစရာများရှိလို့လားယင်စီပြာကော်ဖီတောင်ရင်မှာမိခင်ဖြစ်သူရဲ့မိကိုပြန်ဖြေလိုက်လေတဲ့ခိုင်းစရာမရှိပါဘူးကွယ်တားနဲ့သမီးကိုမေမေပြောစရာရှိလို့ပါဒေါခင်မမကြီးပြောလာမယ့်စကားကိုမောင်နှမနှစ်ယောက်နားဆွနေလေတပတ်ခါကြာရင်မေမေတော့တားနဲ့သမီးရဲ့ဖွားဖွားအိမ်ကိုရောက်လိမ့်မယ်အဲ့ဒီနေ့ကြာရင်တားနဲ့သမီးဘာခိစ္စပဲရှိရှိအိမ်မှာနေပေးစီခြင်းနဲ့မေမေပြောနေတဲ့ဖွားဖွားဒေါ်မေနုကိုပြောတာလားစီသားကဈာဖြတ်မေးလိုက်တယ်ဒေါခင်မမကြီးကခေါင်းညှိပြီးဟုတ်တယ်သားဖဖတော်မယ်နုပဲသူကမမေတော်ဆိုပေမဲ့သူ့လက်ပေါ်မှာပဲမမေကကြီးပြင်းလာရတာမမေတော်တော်မိခင်တယောက်လိုပါပဲကွယ်ရှင်းပြပြီးတဲ့နောက်ဒေါခင်မမကြီးရဲ့မျက်နှာပေါ်မှာဝမ်းနဲ့ပူဆွေးမှုအရေးရောင်တွေပေါ်နေလျက်ဖဖကသက်ဘယ်လောက်ရှိပြီလဲယင်မမေဒီမေးခွန်းကသမီးငယ်ကြီးပြရဲ့အမေမမေမေရဲ့အမဆိုတော့အခုဆိုရင်အသက်80ကျော်ပြီပေါ့ကွယ်ဒါဆိုမမေနဲ့ဘဘွားကွဲကွာသွားတော့မမေတော်တော်လေးခံစားရမှာပေါ့နော်ဒါပေါ့ကွယ်အဲ့ဒီအချိန်တုန်းကခံစားခဲ့ရတဲ့ဝမ်းနဲ့မှုဟာဘာနဲ့မှကိုကုသလို့မရနိုင်ခဲ့ဘူးအခုတော့ဒါတွေအလုံးပျော်ရွှင်မှုအဖြစ်ကိုပြန်လဲကူးပြောင်းလာပါတော့မယ်ကွယ်ဒေါခင်မမကြီးဆော့ဆော့ကဝမ်းနဲ့ပူဆွေးမှုအရေးရောင်တွေပွဲပြောက်သွားပြီးတော့အတော်ဖြစ်သူနဲ့ပြန်တွေ့ရတော့မယ်ဆိုတော့စိတ်သေးဝယ်တပတ်ခါနေကိုအမြန်ဆုံးရောက်ရင်သာဆူတောင်းနေမိတော့တယ်ခွေးချင်းရလုံးဘာကိုဘလို့ရံမှုနေတယ်လဲမသိဒီခွေးခါတိုင်းနေ့တွေထက်ဒီနေ့မှပို့ပြီးမန်ထနေတာဘာကိုဘလို့တွေးလို့ပါလဲဒေါခင်မမကြီးစိတ်ရင်းလုံးနေရကနေထားမကြည့်နိုင်လို့ဟဲ့မေတူရံလုံးကိုသွားကြည့်စမ်းဘာဖြစ်နေတယ်လဲလို့အိမ်ပေါ်မီတူးကိုလှမ်းအော်ပြီးရံလုံးချင်တွေကိုတွားကြည့်ခိုင်းလိုက်တော့မီတူးလည်းချက်ပြုတ်နေရကနေအလောတကြီးထပြီးတွားကြည့်ရတော့တယ်။အိမ်ရှိမှာမျိုးသမီးတရားသူမကမီတူးကိုပြုံးပြလျက်ဟင်မီတူးအံ့ဩရပြန်တယ်။
ဆိုးဆိုးဟာစူညံပွက်လို့ရိုက်နေတဲ့ခွေးကြီးရံလို့ဒီအမျိုးသမီးကြီးရှေ့မှာအမီးကုတ်ပြီးဝင်နေတာပါလားခွေးကြီးရံလုံးကလူစိမ့်လုံးဝအကန့်မခံတဲ့ခွေးကြီးတကောင်မှာခုတော့ကြည်စမ်းပါလေခင်မမကြီးရှိသလားကွအမျိုးသမီးရဲ့အတန်ကြားတော့မှမိတူးတွဲတွေပျောက်သွားကရှိပါတယ်ရှင်ဘသူလို့ပြောပြရမလဲရှင်တုံတုံရီနဲ့ပြန်ဖြေလိုက်တော့ထိုအမျိုးသမီးဟာသူ့တော်မယ်နှုတ်ရောက်နေတယ်လို့ရှင်မိတူးဒီတကားမအံ့ဩဘဲမနေနိုင်ပါဘာကြောင့်လဲဆိုတော့ဒေါခင်မမကြီးရဲ့အတော်ကဒေါခင်မမကြီးထက်အသက်အများကြီးငယ်နေတဲ့ပုံပေါ်လွင်ပြီးလူစားမလှပချုံမောကအလှမဲ့ရှုံးလောက်တဲ့အနေထားမို့မိတူးအံ့ဩမယ်ဆိုလဲအံ့ဩစရာပါညီဟာချက်ကိုကြည့်ပြီးဒေါခင်မမကြီးတော့မဖြစ်နိုင်ဘူးလို့တွေးနေတာလားအဲ့ဒီလိုထိုးအမျိုးသမီးဟာဆက်လက်ပြောလိုက်တော့မိတူးဖျားတမိကြတယ်သူစိတ်ထဲမှာတွေးနေတာကိုဒီအမျိုးသမီးသိနေပါသလားဟိုလေဒါနဲ့ခြံထဲကိုဘယ်လိုဝင်လာတာလဲရှင်ကျမခြံတကားကိုတောက်ခတ်ထားတဲ့ဥစ္စာမိတူးမေးလိုက်တဲ့မိကုံးကတဘာဝကြလုံးနဲ့သူမကိုယ်တိုင်ခြံတကားကိုတော့ရိခတ်ထားပါလေဒီအမျိုးသမီးဘယ်လိုပဲပုံဝင်လာရသလဲဆိုတာဒါလားဒါကမခက်ပါဘူးငါနင်းငါဟန်နဲ့ဝင်လာတာပေါ့ဖြေလိုက်တန်ကိုတော့မိတူးစိတ်ထဲပွင့်မကြပါမိတူးဘာမှဆက်မင်းနေတော့ပဲမမကြီးရဲ့အတော်ဆိုတော့လေအတော်ပဲပေါ့အိတ်တွေကိုကူတဲ့ပေးရင်ဧကန်းနဲ့ကိုခေါ်လာလိုက်တော့တယ်ဧကန်းနဲ့ရောက်တာနဲ့ဟဲ့မိတူးဘသူနဲ့စကားတွေပြောနေတာလဲရန်လုံးကငြိမ်သွားပြီလားဒေါခင်မမကြီးဟာစိတ်ရင်းလုံးနေရကနေခေါင်းမမကြည့်ပဲမိတူးကိုတရစက်မင်းနေတယ်မမကြီးတုံတုံရီဖြစ်နေတဲ့မိတူးတန်ကိုကြားတော့မှဒေါခင်မမကြီးခေါင်းမော့ကြည့်လိုက်တယ်ဟင်သူကဟဲ့ခင်မမငါနင့်တော်လေရှင်ကြီးကြီးမယ်နူဟုတ်လားဒေါခင်မမကြီးအံ့ဩမှုနဲ့အတူမျက်လုံးတွေပါပွတ်တက်ကြည့်လျက်ဒေါ်မယ်နူမကြီးကြီးဒေါ်မယ်နူအစစ်ဖះဖះကြီးကြီးရုပ်ရည်ဟာငါ့ထက်တောင်နုပြိုနေပြီတော်တော်လေးလှပနေပါကလားငငယ်ကသူမကိုထင်းချောင်းပေးရင်ကြီးကြီးငယ်ရုပ်ကိုအမြဲမှတ်မိနေလို့သာပေါ့ကြည်စမ်းပါအောင်အခုချိန်ထိကြီးကြီးငယ်ရုပ်ကငကိုအတိုင်းမှာပဲလားသူမထင်ထားသလိုအသက်80ကျော်အရွယ်မျိုးမဟုတ်ဟုတ်မှာဟုတ်ပါလေစားငါရုပ်ကိုကြည့်ပြီးအံ့ဩမနေနဲ့ခင်မမငါကအစားတောက်တဲ့ဇက်မာကြီးကိုဟန်ချက်ညီအောင်စားတောက်နေလို့ဒီလိုရုပ်ရည်ကိုထင်ထားနိုင်တာကြီးကြီးတော်မယ်နူဟာဒေါခင်မမကြီးရဲ့စိတ်ထဲမှာတွေးတောနေတာတွေကိုပြန်လည်ရှင်းပြလိုက်ခြင်းဖြစ်လို့ဒေါခင်မမကြီးအံ့ဩလွန်းလွန်းပါဇက်ပါအဟောင်းသားဖြစ်သွားတော့တယ်။ကဲဗမလဲညီးလင်တဲ့သားသမီးတွေအခုကအလုပ်ကိစ္စနဲ့ခီးသွားပါတယ်ကြီးကြီး။သားကြီးကြည်သားကတော့ဆက်ဆက်မှာသူ့ဖေလုပ်ငန်းတွေကိုဦးစီးနေပါတယ်။ကြည်ပြလေးကောဟဲ့ရှမ်းအမှတ်မတင်မေးလိုက်တဲ့မိကုံးကြောင့်ဒေါခင်မမကြီးမျက်လုံးပြူသွားရပြန်တယ်။အဘဲကြောင့်ဆိုတော့ကြည်ကြီးတော်မယ်နူးနဲ့သူမအခုနောက်ပိုင်းချင်းကဆာလို့ဖုန်းဆက်သွယ်ရှိခဲ့ပေမဲ့သားသမီးနှစ်ယောက်ရဲ့နာမည်တွေကိုတော့ဖြင့်အတော်ဖြစ်သူမသိရှိရသေးပါခင်မမကြီးကလည်းပြောပြဖို့တတိမရခဲ့အခုကောက်ခငင်ကကြီးသမီးငယ်နာမည်ကိုပြောလေတော့စဉ်းစားမရထိုစဉ်ကြည်ကြီးတော်မယ်နူးကပဲဆက်လက်၍ညီသားသမီးနာမည်တွေကိုငါသိတာမစမ်းပါဘူးငါမြင်းတွေနာမည်လောက်တော့ငါသိထားရမှာပေါ့အဲ့ဒီလိုပြောလေရဒေါခင်မမကြီးအံ့ဩပြီးရင်အံ့ဩနေတော့တယ်သူမစိတ်ထဲတွေးတောနေသည်ဗျာကြီးကြီးတော်မယ်နူအကုန်သိနေပါလားသမီးဟာကျူရှင်သွားပါတယ်ကြီးကြီးညီနေအေးငါလာမယ်ဆိုတာသိရတာနဲ့ကလေးတွေကိုအိမ်မှာမနေခိုင်းဘူးကြီးကြီးကတပတ်ခါမှလာမယ်ဆိုလို့ပါအဲ့ဓာရီထားလိုက်တော့ငါနားကျင်ပြီကလေးတွေရောက်ရင်ငါစီလွတ်လိုက်ဟုတ်ကဲ့ရှင်ဒါဆိုကြီးကြီးအတွက်ကျွန်မစီစဉ်ပေးမယ့်နေရာကကျုံညီတို့မိသားစုနဲ့အတူမနေဘူးလို့ပြောထားတယ်နော်ခင်မမကြီးစကားမဆုံးလိုက်ကြီးကြီးတော်မယ်နူကဖြတ်ပြီးပြောလိုက်တော့စီစဉ်ထားတဲ့အတိုင်းခြံထဲမှာလွတ်နေတဲ့အိမ်တလုံးမှာနေရာချပေးလိုက်ရတော့တယ်အားလုံးကိုဦးစီဦးဆောင်လုံနိုင်တဲ့ဒေါခင်မမကြီးတရားအတော်ဖြစ်သူဒေါ်မယ်နူနဲ့တွေ့တော့မှစကားပင်ကြဲကြဲမပြောရရှာပဲချူရှင်ပြီးတာနဲ့ကြည်ပြားတို့တငယ်ချင်းတွေအိမ်မပြန်ဖြစ်ကြသေးစာမွေးဝဲကနီးလာပြီဆိုတော့စာမွေးချင်းမှာအောင်းအောင်းမြင်မြင်ဖြစ်ဆိုနိုင်ရန်ပေးရင်သွားမေးရေရရသွားလို့ကြတော့တယ်ယောဂီအပားတဲ့နာမည်နဲ့တော့လိုက်တယ်အထက်အောက်ယောဂီဝိဆုံကိုဝတ်ထားပြီးလက်ဘင်းမှာစေပရီကြီးနဲ့မောတော်တော်လေးရိုသေးပွဲကောင်းလာတယ်ယောဂီဘာဘေးရင်တွေ့ရမှာအလွန်မှန်ကန်ပြီးအဆောင်ရရစီရင်ပေးရမှာလဲန
နာမည်ကြီးလာသူမို့ကြည်ပြားတို့တငယ်ချင်းတစ်တိုင်းယောဂီအဘရှိမှရောက်နေကြလေပြီ။ယောဂီဘကတယောက်ချင်းစီအတွက်အဆောင်ရရစီရင်ပေးရင်ကြည်ပြားလှည့်ရောက်တဲ့အခါစီရင်ပေးမဲ့အဆောင်ရရအတွက်အာယုံခံကြည့်လိုက်ရာအမြင်အာယုံထဲမှာပေါ်လာတဲ့ຢာတွေဟာမှောင်မဲနေတဲ့အမှောင်တူကြီးတစ်ခုအဲ့ဒီအမှောင်တူကြီးထဲမှာပေါ်လိုက်ပြောက်လိုက်ဖြစ်နေတဲ့မျက်နှာတစ်စုံယောက်ျားလောမိန်းမလောခံမန်းလို့မရဖြက်ခနဲ့ဆိုထိုຢာတွေအာယုံထဲဟာပျောက်သွားပြီးတဲ့နောက်ယောဂီဘကဟင်းကနဲ့တပြင်းချရင်ငါတူမတော်အဘကောင်းမွန်တဲ့အစီရင်ရေရီယာကိုအာယုံခံကြည့်ပြင်မယ်အဘအာယုံထဲမှာပေါ်လာတဲ့မြင်ကွင်းတွေဟာတလောက်ပဲပြောပြီးစကားစာဖြတ်လိုက်တော့ကြည်ပြာပို့ပြီးသိကျင်သွားတယ်။တငယ်ချင်းတွေအားလုံးကလည်းယောဂီဘရဲ့စကားကိုစိတ်ဝင်တစားနားဆွင့်လျက်ဆက်ဆက်ပြောပါပါ။သမီးနဲ့ပတ်သက်ပြီးအဘအမှန်တိုင်းပဲပြောပြပါရှင်။တိလို့စိတ်ပြင်းပြနေတဲ့ကြည်ပြာကိုယောဂီဘဘာမှထင်ကြံမထားလို့ပါ။ဒါကြောင့်ဒူမာကြီးနဲ့ပတ်သက်လာတဲ့အာယုံတွေဟာအတိတ်ထာယုံမြင်ကွင်းတွေပဲကွယ်။အဘပြောချင်တာကတော့ငါဒူမာကြီးရဲ့ရှင်းနေရတွေအားလုံးအမောင်ဖုံးလာတော့မယ်ဆိုတာပဲရှင်ကြည်ပြာအံ့ဩလွန်းလို့အတံမာထွက်သွားတယ်ယောဂီဘကဆက်လက်၍ငါတူမကြီးကိုအဘပြောချင်တာကအခက်ခဲကြုံလာတဲ့နေ့တစ်နေ့ရောက်လာခဲ့ရဲ့အဘစီကိုပြန်လာခဲ့ပါအခုချိန်မှာအဘတလောက်ပဲပြောပြနိုင်မယ်ကွယ်အဲ့ဒီလိုဆိုကအဘယောဂီဟာဖျားစင်ဘက်ကိုပြန်လှည့်သွားတော့တယ်မိခင်ဖြစ်သူမိတ်ဆက်ပေးလို့ယုံလိုက်ရတယ်ကြည်သာနဲ့ကြည်ပြာတို့မောင်နှမနှစ်ယောက်အဖွားတော်ဆက်သူဒေါ်မဲနုကိုကြည့်ပြီးတယောက်နဲ့တယောက်အံ့ဩနေလျက်မအံ့ဩပဲလဲမနေနိုင်အဖွားတော်မဲနုကသူတို့ထင်ထားသလိုအသက်ကြီးကြီးအိုမင်းမဆွဲရုံမှမပေါက်တာနောက်ပြီးသူတို့မိထက်တောင်းအဖွားတော်မဲနုကပို့ပြီးတော့နုပြိုနေလေတော့ငါမြင်းတယောက်တောင်းဒီရေရီရောက်နေမှာကိုအဖွားစီလာကြပါအောင်ကွယ်အဖွားတော်မဲနုကကြည်သာတို့မောင်နှမနှစ်ယောက်ကိုခေါ်လေတော့ကြည်သာနဲ့ကြည်ပြားလဲအဖွားတော်မဲနုနောက်ကတ်သွားလိုက်ရတယ်အဖွားတော်မဲနူဟာငင်းနှစ်ယောက်ကိုဖက်လဲတကင်းပွတ်ပိုက်လိုက်တဲ့အခါကြည်သာနဲ့ကြည်ပြားနှစ်ယောက်လုံးတီကိုစားနဲ့ပတ်လိုက်တယ်လို့ဖြစ်သွားကြတယ်အပဲကြောင့်နေဖဖွားခန္ဓာကိုယ်ကအေးဆက်ဆက်ကြီးဒါကမောင်နှမနှစ်ယောက်လုံးရဲ့မတိုင်မမဲထွက်ပေါ်လာတဲ့စကားသံများသူတို့အဖွားတော်မဲနူခန္ဓာကိုယ်ဟာတမန်လူတွေလိုရှိတဲ့ရှိထိုက်တဲ့အပူချိန်လုံးဝမရှိတဲ့အပြင်ရေခဲတုံးအေးဆက်ဆက်ထက်ကိုပိုပြီးအေးဆက်နေလေတော့ဖဖွားကကျမကြီးလိုက်စားတယ်လေဒါကြောင့်ပါအဖွားတော်မင်းတို့ရဲ့အဖြစ်ကိုမောင်နှမနှစ်ယောက်လုံးတိတ်တော့ပွင့်မကြတမီးစားတော့ချက်တော့မယ်ဒါလည်းစင်းတွေလောက်အောင်မယ်မောင်နှမနှစ်ယောက်အကြောင်းပြချက်ကောင်းကောင်းနဲ့ရှောင်ထွက်လာခဲ့ကြရတယ်ဒါကိုဒေါခင်မမကြီးဟာဟဲ့ကလေးတွေဒီမှာလူကြီးနဲ့တော့စကားမပြောကြတော့ဘူးလားအော်ခက်ပါရဲ့နော်ထားလိုက်ပါခင်မမသူတို့တွေကိုငါနားလဲပါတယ်အဲ့ဒီလိုပြောပြီးအဖွားတော်မဲနုရဲ့မကိုးမခန့်အပြုံးထွင်ကိုတော့ဒေါခင်မမကြီးမတွေးရှိလိုက်ပါအပေါ်ရဲကြည်သာအခန်းထဲမှာဖြစ်တယ်မောင်နှမနှစ်ယောက်တီးလို့တိုင်မဲနေလျက်ဖဖွားကိုကြည့်ရတာတမျိုးပဲနောက်ပြီးသူ့ခန္ဓာကိုယ်ကလည်းတော်တော်ကြီးကိုအေးဆက်နေတာပဲဟာဟုတ်တယ်ကိုကိုကြည်ပြားစိတ်ထဲမှာလည်းဘလို့မှမသိဘူးဖဖွားနဲ့တွေ့တော့တကူလုံးချက်သိန်းတွေထားနေတယ်လို့ခံစားရတယ်ဘာပဲဖြစ်ဖြစ်ဟာတို့နှစ်ယောက်လုံးရှိရှာဖဖွားကိုလိလာကက်ခတ်ပြီးမျက်စိတော့ကြီးမှရတော့မယ်မောင်နှမနှစ်ယောက်အခန်းထဲမှာတီတို့ပြောဆိုနေကြပြင်မဲ့သူတို့ပြောသမျှကိုသစုံတယောက်ကကြားနေရလေတဲ့ထို့သူကတော့ပါသွားပြန်ပြီမမကြီးရေပါသွားပြန်ပြီဗျဟဲ့ဟဲ့ဖိုးမဘာပါသွားပြန်တာလဲဟဲ့ငါနဲ့ရင်ထိတ်လိုက်တာတေချာပြောစမ်းငါပြောချင်တဲ့အခန်းကြီးသုံးခိုင်းတကူလက်ထဲပါသွားပြီခင်ဗျာလက်ဆက်သက်တော့ငပြောချန်နေရငပြောသုံးခိုင်းတကူခုခန့်လိုက်ရခြင်းဖြစ်တယ်ဒီတော့မှဒေါခင်မမကြီးဟာဟင်းကနေတက်ပြင်းချကဟမ်ဘာများလဲလို့ဟဲ့တကယ်တည်းလူကိုအလံတစားဖြစ်သွားတာပဲပြောမဲ့သာပြောရတာဗစက်ကပြောမထွက်ပင်မဲ့ရှင်ထဲမှာတော့လုံးဝမကောင်းဘူးဒီတကူတွေဟာတဖြည်းဖြည်းနဲ့အတင်းရေးလာလိုက်တာကြာရင်ခက်ရကြီးရဲ့ရလေလို့လေဦးသစီဆိုတာဒီတခုံးမျိုးတွေကိုပြောတာနေမှာအဲ့ဒီလိုဒေါခင်မမကြီးစိတ်ထဲမှာသာပြောနေလိုက်မိတယ်အဲ့ဒီငါပြောတခုံးကိုငါတူမကြီးဖမ်းမမိစေချင်ဘူးလားကွယ်အတန်နဲ့အတူဘယ်ချိန်ကဘလို့ရောက်လာမှမသိတဲ့ជីជីမဲနုဒေါခင်မမကြီးမပြောနဲ့ဖုံးမောင်တယောက်ပင်ជីជីမဲနုဘယ်လိုပဲပုံရောက်လာတယ်လဲဆိုတာမသိရှိလား
นี่นี่ภาษาจีจีเอ๋ตะคู่ก็เลยไม่ใช่ลูกโคราสุรอโอ้ปั้นเนี่ยนี่ยังไม่เลยยี่ห้อนี่นายเป็นไหมจุกามันนี่นายมุกมาตางานนั้นเป็นเมนูที่ตะคู่สูก็ลองหน้าใจต่อสิยามะเฮ้มิดูเชื่อจีจีเมนูออกคอไล่ตาจังเอ็งบอกมาลิมิดูตัวย่อตัวบ้านเนี่ยชื่อรามาอันยาวลาลีเลยซีเรตัวงาเช่นกันยาวเวลาเกะจ้าละโอ้โอเคเช่นมิดูซีเรอบีบาวี จีจีเมนูพายุเอเจเน่เป็นโลเวคายไลเล่ดอกเข็มมะม่าจีมัตติไม่เล่นมะมีเย่จีจีเมนูจีอาระงับเจ้าตะโคอสิ่งไรวะซาจีเนี่ยบอกยาเร่มาจ้าวะมิดูซีอาเปียนเขาลาเร่จีจีตอเมนูมาไลเดะงาเช่นกันเลยปาลาลีเร่จีจีเมนูอ่ะงาหูยูบีเก๋เข็มมะม่าจีนี่เอ๋คู่แข่งเลยยาร์งับเจ้าเป็นเรื่องสิ่งตัวอ๋อดอกเข็มมะม่าจีอบเจ้าลีร์พูมาอุคอบีงับเจ้าเจเน่สิ่งละเกลัยดอเร่ ดีดีเป็นว่าไว้ขมยาผู้มองอ่ะอ่ะคู่แข่งเลยยาร์งับเจ้าแข่งอ่ะเป็นอยู่เปล่าหรอจีจีทอมเมนูอ่ะด้วยจ่าตีถ้าบอกตะคุยเนี่ยงานนี้มาที่ใจละด้วยยาร์เลยลูกมาเจอมันแอบเจ้าไล่ตังอ่ะดอกเข็มมะม่าจีอ่ะผู้มองมาจะตีถ้าตัวสิเลยสั่นเลยจีจีเมนูอ่ะงาเชียวกันเสียบีจะส่งตะคุยชาเนลูกดอกเข็มมะม่าจีอ่ะจีจีภาษาเนรอะไรเห็นข้าจีโอเคข้าจีโอ ดีว่ามาข้าจะเอาเนื้อชีวาเลยขมยาผู้มองอ่ะเล่นอยู่เปล่าหรอจีจีทอมเมนูอ่ะตุ่นเล็ดเทมาชินเรื่องงาเชียงยูข้าจะเอาเนื้อที่ชาไลก้าภาษาเกาหลีดูดูเนี่ยจะส่งทุกคนอยู่ในรอเลยเซมันนี่เล่าจ้ารอจีจีทอมเมนูอ่ะข้าจะเอาเนื้อเล่นไหนปีสาวๆชาทาร์เรงาอุ้ยสวยอยู่เลยอ่ะงามาอายุจีตาจันนราอุ้ยอะไรเลยจีจีเมนูข้าจะเอาเนื้อเล่นอะไรดอกภาษาบ้ามาเพียถ้าเกิดดอกเข็มมาจีเนี่ยผู้อ่านโนมาอ่านอ๋อรู้ไหมส
ငါယောကိုကိုင်းပြီးပါဇက်ကလည်းစောစောကလိုတစုံတရာကိုရုပ်စုပြန်လေတယ်အဲ့ဒီနောက်ငါယောကိုတုံးပိုင်းချိုးပြီးဒီတုံးပိုင်းကိုအခုတ်ခံလိုက်ရတယ်အခိုင်ထိပ်ဖြားတွေမှာစိုက်ထားလိုက်စမ်းဖိုးမောင်ကိုပေးပြီးခိုင်းလိုက်ရဖိုးမောင်လည်းခိုင်းတည်တိုင်းအခုတ်ခံလိုက်ရတဲ့ထိပ်ဖြားတွေမှာငါယောတုံးပိုင်းကိုတပိုင်းစီတပိုင်းစီလိုက်စားလိုက်လေတယ်အားလုံးပြီးစီတာနဲ့ကြည့်ကြည့်တော်မယ်နူးဟာညန
Dok ke mama ji ne phu ma tya mya na tya ji le ye. Di lo pyu lou ni da re o kho chang kho wa ne a sa so lai ji ni de lu ni ya. Tu ru wa ro ji da ne ji pya ro win phit le ro de. Nya ne 9 na yi titi ma lu tya o hin nyi twa le ye yau shi la bi. Dok ke mama ji o tu pyit de twet so ga win sa taung man le de. Po bi thu san ti ga tho tu ye khana ko ma a phu pain rue tha ga tot tor le myin lo shu lo ma ga. Naw twa ma tho tu wa သူကဒေါခင်မမကြီးငပြောချံကငပြောခိုင်သုံးခိုင်ကိုခိုးယူသွားတဲ့တခိုးဖြစ်ကြောင်းငပြောခိုင်ခိုးယူပြီးတဲ့နောက်ခနာကိုတခုလုံးခကျင်တွေကိုက်တယ်လို့ခန်းစားလိုက်ရပြီးအလွန်မင်းရားရံလာကြတခါတည်းရန်လွန်စွာမှချွန်ထွက်လာတဲ့အဆူးမျိုးနဲ့အထိုးခံရသလိုဖြစ်လာကြောင်းရှင်းပြလေတော့တယ်ဒေါခင်မမကြီးအပါဝင်ကြည်သာကြည်ပြားတို့မောင်နှမနှစ်ယောက်သာမကဖုံးမကိုရိုင်းမအံ့ဩလွှွေစကားဝင်မပြောနိုင်ကြတော့ ကြည့်တော့မယ်နူကိုလှမ်းကြည့်လိုက်တော့မခုမခံလှောင်ပြောင်ပြုံးလေးပြုံးလိုက်တာကိုဒေါခင်မမကြီးတွေ့ရှိရလေတဲ့ဖြစ်ကြောင်းကိုစင်ကိုနားထောင်ပြီးခေါင်းတညင်ငယ်လုံးနေသူကယောဂီရပါကြည်သာနဲ့ကြည်ပြားတို့နှစ်ယောက်ယောဂီပါရှင်မှာရောက်နေကြလေတူတို့ကသူတို့ဘွားတော်မယ်နူနဲ့ပတ်သက်ပြီးကြုံတွေ့ခဲ့ရသမျှတွေကိုစလဲစုံယောဂီပါကိုရှင်းပြပေးတဲ့နောက်ယောဂီပါကအဲ့ဒါတံပြန်စီရလို့ခေါ်ရဲကွယ
န်တော့ငါတူကြီးနဲ့တူမကြီးရဲ့အဖွားကတော်တန်ရုံအမျိုးတွေကတော့ဟုတ်မယ်မထင်ဘူးကွယ်အဲ့ဒီလိုရှင်းပြလေတော့ကြည်သားကအဘဘာကိုဆွလို့လာရဲခင်ဗျာစောပါသေးတယ်ငါတူကြီးရဲ့အချိန်တန်တော့မင်းသိရမှာပေါ့ရောဂီဘာကဒီလောက်ပဲပြောတော့ကြည်သားစိတ်တယ်ပုံဝင်မကြလားငါတူကြီးရဲ့အဖွားတပုံတပုံလောက်အဘရနိုင်မလားကွယ်ရှောကီဘာရဲ့တောင်းဆိုမှုကဘာအသေးပဲမှမသိဟုတ်ကဲ့ရနိုင်ပါတယ်ခင်ဗျာကျွန်တော်ရအောင်စူးစမ်းပေးပါမယ်ကြည်သားကအာမခံလိုက်လေတယ်ဒီလိုနဲ့ကြည်သားလဲတငယ်ချင်းဖြစ်သူကျော်စွာကိုအကူအညီတောင်းရတော့တယ်ကျော်စွာကဓပုံရရမှသာမကပကြီဆွေးရမှလဲနာမည်ကြီးလာတယ်
Say ja, ngayang uya bimeh. Kuya ya ma suro, menuwe ujo zwa. Popo hati doa ngaro kuwa mi. Say ja ni zama jida ye, ngana mea jo da wakwa. Tenghe jen ni yao tai mao do nyi laare. Leo ngan sa wabi, jida ne du, dapong siya jo zwa diya, chan ne ma ko chan kuwa ne, apwa to menu chan ne sen la jen go sao ni ga, atin ni ya yu ta lai jare. Ni yao ta ting cha jam sao la ya, apwa to menu, Chenye senla nebi. Dago Jozwa ga amiya dapong ni kuyay nangye de. Dapong yay neze mawe, Jozwa se tewe, jida apwalu da so re. La za garo, megaba shonglao de so bi duido ni ra upye, jida mati nai ma. Jozwa mne lo ne, dakha jine da talong sui da si re laam yo mo, ati cha go ngisai jine liye. Palin reo kuse bi dapong tog do, Jozwa diya mne lo ma piu liye, basa ba ha doa mi jewi. Tu yay kere pong ni re ma, dapong ma jida apwa doa menu po ma po. Pong nui a long lu lu bi mo, hong ma hong pa li za lu, jo zwa dui mi li re. Ji zhen, bi ga bian pong nui ga, da pong ne ma po ne bi, a pa to me nu pong a long wa ma po. Che chen, ji da tan o, fong se lan koi a li ro re. Ji da yao la bi re na, jo zwa jia re da pong nui o ji bi, gom ye lu na gom yo ye. Da bi lu pia ra le su ra, ji da bi he ri a pia nyi le bi. Pong du bu ji sui gua jo zwa, mi ya rem ho la. Ji da di yao, sin chan chan o re. Tiada apa kuah, mempunyai laga. Ngah dua bulan lalu dia tanya, ngah ni lama, mempunyai punya dua lalu apa dah? Ajar eh, mizah mengah syarikat ni biar mi. Eh apa kuah, dah jom lama ngah aku ni ada wah, bungsu biar dah, wanita berkuah. Okay, dah mula jadi dah. Belum berpih pih, bungsu ya pun dah di kamu, cinta le mami cinta jazau, cakai ni ada orang. Jozwa pong du sui piri na, jokhi ba tang o toh yao piada liya, jokhi ba ga, a pwa toh menu pong o jipi. Nga du ye a pwa lu da su re, a bap ye yong na mu yong nai mu. Chi chiu zaga le piyo liya. Di pong du piji ne, a bap lu lo ma le kham ya. Chi da ga ti nye zego, nyo te ma tha nai, pui ha me li ro re. A bap men pwa pong du piji o, a bap tete pinya yun na jipi, men pwa ba le su ra, di ne te kare piyo piya pi me kwa. Apa piao lai dia sekarang? Cita dua ada siapa? Ari nak yogi apa? Apa tuan menu pung tu biji kapa ma? Piao nak jalan tompi? Nyesua piao tu kulon de. Atap pugu siapa pung tu ye jesu raja? Ini pung tu biji de ma? Amiu tu mien mula zaman ma? Dua lom ni lomadi. Piao taro muka kamyah. Ari lo yesu pi. Ayam kanci lai liya. Yogi apa ayam mien kenyai we? Bawa lara pung ye coba. Yang suam ma jaksi agak lara amiu tu mien. Tu ma ye mien ada mien lomale. Ome yutuan nebi, sebenarnya mana le, aku pun yang tanya ye. Tu malah deh ma, terus aku kain hati re. Balas surat roti sama tegu. Tu yang apa, tu mau kagui beri dia. Tapi bini, ayuh kan cina yang ane, tu mesti mih punya ka. Mau ini mau apa lagi? Shoki bapa yang gue ne ane, biar gue tua liror re. Shoki baga, ni lom tak pun biri na, hingga ne tapi cina lagi ka. Ngan tu ye apa ka? Atas sesuatu yang dimana, balu nubio ni ada lesuro. Apa tetapi apa pionai mu? Apa pionai nak kuaro? Ngan tu ye apa ha? Sungtan mana? Kau ye si masih ye? Nabi, kau ye pionai ya mana? Tapi kengkau, cuan cene si lausi ye? Hari lo sih piaya, cida ga? Pionai mana apa ye? Apa pionai? Sungku ye sura. Ada yang semua jangan bimhola. Aku kira, nasi ada yang suka sura. Kaji doa lale, sungku ye pionai ya duga. Ni lari berkuai, kena masai mu. Eh le, ngadu je main pua balai sura, main tiada. Aba asyik entuk pelai me. Dah galai santai dano, main mio mu solo wa. Cakap ye paga, saya le tuya bama, bong le bong sui bi, orang kanga kata ada bong yusu biri na, cinta o pelai je. Main pua ide kau ni ma, tu mesti awak teha. Tu ikhan ni jaya, tua cangji, main le tu mian le me. Ari lo ye ye ji ama kan ni lo, cinta sikit, santai yang dua sempat lagi lo re. Di ne cinta me, dokai mama ji emam mesi, papa do menu ne do, si tuan ne di re. Kau malih mitu ga, cinta o pion pion lo, tu lo ya me lo di dua, asin pi dua re. Dong sai me ne we, cece me kau de poro re. Pertama zo, papa do menu ne de ingli de o, tercah tu re mien mia, kujang kuan ne wen ne. Ini ne ma sa suci lo, papa tu re ru mesi. Acheng suam ni robe, ikhannya toga, papa do menu ide kau neo,
Shoki ba pi lai de a sang pong liu tepi, a nea ne twa lage re. Nya chen yao do, chi dam a de be, a pua do menu a neo, ko chi ga chen neo sang chi ne re. Nya sen ai jo di ti, a pua do menu am a de. Zaro chi da dia, chen gai de dang o gong gong yi kan za la are. Nya sen an ai kwe lao ma, a pua do menu a set chin o sa de nore. Chi da se te, the gong jo ma a ya wen de a pua do menu o, ba chong le so ra ma sin za de. A part of menu a can away, gong bow counted like dane. Ah! Agane oga, chachimpian tare. Tu ma gong o lumpure yane, la tuna ni lo canzala yare. A real a part of menu all I did, chema. A part of menu ya yo ya. A lun ome, yo so jita lare chinim you. Canada, young le doragoro. Changi ni le chida dia, dunya layali rore. A part of menu. Tu gong o gaipi. Pesaka doesn't who you so lightly are. Gang Oma, Tululu, Natanque Dobby, Mumyame, Twalare. That's a knock and layarao. A part of menu mindy dore yaga, Jida coated hare, a sound sea ample. Now, do copy the account we. Dino, go to cow, go shall like dabe. Do chatty apple he. A part of menu jingwa danga, Josia gang on lare. Jida let a piment city thou, thin navy mo, Chida loa mizamia. Now jump your leg, Lore. Umin can key to yaga, dear la jibby. Tabby met the out here on my ho. Umin can party to a setu, a pie ushilo so di, a pochile pala lire. Umin canga, ain't do in the arena, a pa ushilo or miss a baby right now. Sanipia do dock him a magia. Tissi domino yanni echo. Eh, hola, a go let me do, me mujin ran at doorway. A pa ushilo ne, the car and miss a billy uncle. Umikan after the old Biolia, Doki Mamajikamia, Sapioyaka, Mapioyaka Pinese. Mammy can't be young lady, so lave. At the Nedu, Chichi Domenu, Beabalo Yala Lemati. Ako, Ara Chichi Domenule. Doki Mamazia, Missa Bello, Umikan, Kumyalongura Miona. Do ten hare Chichi Domenua, a tashes age or a pawoji dear. Ako dreaming the Araga. Now would she be an only ala, Mammy can? Naga to marry name to our two moon it high satalo, Dilu Pinera. Umi can say that we don't need a real. Chichi Domenu are thin it is so. Oh, Milo, Horaga to no baji, Ushelo Macamia. Baji, Dua, Eli, Chichia. Kemamaji at all, Domenu Sura. Baji Ushelo ne, Chichi Domenu, Umi can go right, Pianla may say be like there. Do you are a wonder warrior? Samagale went a warrior. The loud up your be, Chichi Domenu ain't a up yet her dolly lore. Chichi Domenu to the pirena, Pati Ushu Loma. Maru Yolara, Mimi does who can count a Lusuyam and Minkay. Ari Lusu like or Umakanga namless on it. Pati, Bausulura lekamia. Minu to me dazulo, a mount pony we go. Sita canema, Sita ne do, Umin cango, Paji Ushulo my yawny jarre. Sitaga, do pay ne pajio, a part of menu ingo yawner and nigger salo, so do hear a pipiadwe. Jockey passi and be like de sango, a part of menu ate a gowne cote yagane. Dritching we are a pipiadwe alongo, the lomaja shimpia lido, Paji Ushulonga. Got to no tinne, do me mapos and giara, a thush set or arrow. Do you hear a pure show of die? The pure tongue and cook halay aroma, do sing you like the Tempian sea and rear. Go on a song tero, not just all like that ye. Do you ye pjandora yo chibi? Pure ye, dee me majiga, go with pinya the diopsibu jenny dobiqua. Deja lula baji, the pada anazia gownimeno. Amena nengaga. A concalana digome, pamale. Nana me shulo surale, mimimine oga. Uminka, do bajina me oro, milumia. Baji ushilunga, dye sikuyama, drench in the low. Payoga kutayamale, name jire. Now be, shuin jogailo, a talent in yari male, the chassi yari lumaho. A pa bominga, a pa bubu aunolo, toya pa bukuri lumaho beme. Every lensing old line near bukuji diaso in lemma. Dago uminka matimaho, dire. Dazo bobo menua. By you, Jenny, to know Russell Yalla Lane.
ci ta ye me gon go ba ji u shwe lo phi lai pon ga tu pinya ye ga pinya ye ta myo we kwa min na le aw shin shin pyo ya yin di pinya ye go amwe pe chin lo min no si yauk la ra a ri pinya ye amwe go pe chin na tu go pe lo ma ya bu a pyo main kle ma ya ra na le la a pyo main kle hou la ba ji ci ta ne u min khan no ta pha ne yauk ga ba ji u shwe lo pyo de a pyo main kle go sin sa lai do ji bya La pinya tipime, laga matanai. Tain to do myaga, lago po o taliro, la minzigamia. Every day night to do myao, amadusha night. A te apie, nyasan and I titi. But winds in the coolole, they sing it that leer. To a tema, Ludo yao teo poe, cojan coane, uti lani reniaga, domenue ne nao pite. To do do yao garo, baji usuelo, umencane, titaro pite.ဒီညလာပညာဆိုတော့ဒေါ်မန်တို့အစီရင်တစ်ခုကိုစီရင်နိုင်လေဒီလိုညာမျိုးတွေဆိုတာသူတို့အတွက်အားရှိစရာအကောင်းဆုံးညာမျိုးပဲလေတံဖြောဖြောနဲ့ရှင်းပြနေသူကဘာကြီးဥွှေလုံးဒေါ်မန်တို့အိမ်သားရောက်တာနဲ့တောက်ရောက်တာခိုးချောင်ခိုးဝဲနဲ့ချိလိုက်လေတော့ဘာကြီးဥွှေလုံးထင်တဲ့အတိုင်းပါပဲစပွဲကောင်တစ်ခုပေါ်မှာလုံစွာမရုပ်ဆိုးလာတဲ့ရုပ်တရုပ်ကိုဖျောင်းနိုင်ငါးတိုင်ဝိုင်းပြီးထွန်းထားလေထိုရုပ်ရှင်မှာကစာရွက်တရွက်အဲ့ဒီစာရွက်ကချီတာသူမခေါင်းနဲ့လာထဲတယ်အဆောင်စီရင်စာရွက်ဖြစ်လေတယ်ထို့ထက်ပိုပြီးထူဆန်းအောင်စရာကောင်းလာသည်မှာဒေါ်မန်နုဘေးမှာမလုံးမရက်ထိုင်နေတဲ့ချီပြားကိုလည်းသူတို့သုံးယောက်တွေ့မြင်လိုက်ရလေတယ်ချီပြားကိုလည်းဒေါ်မန်နုကစိတ်ညှို့ခြင်းပညာရဲ့နဲ့ခေါ်ဆောင်ထားတာကိုနောက်ပိုင်းကျမှဘာကြီးဥွှေလုံးကပြန်လည်ရှင်းပြလေတယ်ဘာကြီးဥွှေလုံးစိတ်ထဲဒီညဟာပညာပေးမဲ့ညပဲလို့မှတ်ချက်ချမိတယ်စပါပြီဒေါ်မန်နုဟာသူမရှိမှရှိနေတဲ့အဆောင်စာရွက်ပေါ်ကိုပန်းကလေးတစ်ပွင့်တင်လိုက်တယ်။အဲ့ဒီပန်းကအာသုဘအခန်းသားတွေမှာမတားကိုစီရင်ပေးတဲ့ခောက်ရမ်းပန်းဖြစ်တယ်။အဲ့ဒီနောက်အဝိဆာတစားနဲ့ပတ်ထားတဲ့အယိုးတစ်ခုအဝိဆာကအစိမ့်သေးရဲ့အင်းကြီးဒါမှမဟုတ်ထမိန်စားဖြစ်ပြီးအယိုးမှလည်းအစိမ့်သေးသူရဲ့ခန္ဓာကိုယ်အစိပ်ပိုင်းမှာအယိုးတစ်ခုလည်းဖြစ်တယ်။အစိမ့်တေရဲ့အဝိစာနဲ့ရိုးကိုခုံပေါ်မှာရှိနေတဲ့အဆောင်စာရွက်နဲ့ပတ်ပြီးပစက်ကဂါထာလိုလိုမန္တန်လိုလိုစာသားတွေကိုရွတ်ဆိုပြီးဖျောင်းနိုင်မိနဲ့กินလေတယ်။ဒေါ်မယ်လူအဲ့ဒီလိုစီရင်နေတာကိုတစ်ဖက်မှာခံစားနေရသူကယောဂီအပါတရားထိုင်နေရင်မှခန္ဓာကိုယ်ထဲကိုတစုံတစ်ယောက်ကမိစနဲ့ထိုးနေတယ်လို့ခံစားနေရလို့စိတ်ထဲဝယ်သူ့ကိုတရားရောက်တော့တိုက်နေပြီလို့ထင်မှတ်မိလိုက်တယ်။ထို့အတူကြည့်သားခင်ဗျာလေခန္ဓာကိုယ်တစ်ခုလုံးမီးမြိုင်နေတယ်လို့ရုပ်တရက်ကြီးခံစားလာရလို့ဘာကြီးဥွှေလုံးကလွယ်အိတ်ထဲကလက်ကလေးတတများရှိတဲ့ဘူးလေးတွေကရေကိုကြည့်သားပစက်တဲ့လောင်းထည့်ပေးလိုက်လေတဲ့ထို့အခါကျမှကြည့်သားကောင်းကောင်းမွန်မွန်ပြန်ရှိသွားတော့တယ်ဘာကြီးဥွှေလုံးတတ်လိုက်တဲ့ရေမှာမဟာမျက်မှုနှင့်ရုပ်ရှင်တော်မြတ်ကြီးရဲ့မျက်နှာတစ်တော်ရေးဖြစ်တယ်ကြည့်သားဤသို့ဖြစ်ရခြင်းမှာသူကိုယ်တိုင်အဆောင်အစီရင်ကိုဒေါ်မယ်နုခေါင်းနဲ့လာထည့်ထားလို့ဒေါ်မယ်နုကအစီရင်ပေးသူရောကြံရပါဘူးပါပြန်လဲစီရင်နေခြင်းဖြစ်တယ်တစ်ဖက်မှာယောဂီဘာခမရလဲဝေဒနာကိုလှိမ့်နေအောင်ခန်းစားရင်တဖြည်းဖြည်းနဲ့ဇက်ကျိုးကျသွားလေတော့တယ်ဘာကြီးဥွှေလုံးလွှဲအိတ်ထဲကအထုတ်ထုတ်ယူပြီးဖွင့်လိုက်တယ်အထဲမှာအမှုန့်တွေအဲ့ဒီအမှုန့်တွေဟာညောင်ပင်မြစ်ကိုနေချောက်လန်းပြီးအမှုန့်ပြုတ်လုထားခြင်းဖြစ်တယ်အသုံးဝင်ပုံကတော့အဲ့ဒီအမှုန့်ကိုရေဖြောပြီးမျက်စိမှာကွင်းပြီးကြည့်ရင်တစီတည်းရဲ့နာနာဘဝများသာမကဆုံးကွေပညာသည်များရဲ့မူလရုပ်လက္ခဏာကိုပါမြင်တွေ့နိုင်တယ်။ညောင်ပင်မြက်ကိုအမှောက်မပြုတ်လို့ပဲ။ကြောက်ပြစ်မှာသွေးပြီးမျက်လုံးမှာကွင်းချီပါကလည်းကြည့်နိုင်လေတယ်။ဘာကြီးဥွှေလုံးအဲ့ဒီအမှောက်တွေနဲ့ဆော့ဆော့ကကြည်သားကိုတိုက်တဲ့မဟာမျက်မှုနှင့်ရုပ်ရှင်တော်မြတ်ကြီးရဲ့မျက်နှာတစ်တော်ရည်ကိုဖျော်ပြီးမျက်လုံးမှာကွင်းလိုက်တယ်။မင်းတို့ဒီမှာနေခဲ့တော်ကြပုံမှန်ပစ္စည်းတစ်ခုလာပေးလိမ့်မယ်။အဲ့ဒီခါကျရင်အဲ့ဒီပစ္စည်းကိုယူပြီးဝင်လာခဲ့ကြ။ဦးမင်းခန့်တို့တားဖားနေရကိုမှာကြပြီးဒေါ်မင်းနုအိမ်တော်ကိုဝင်ရောက်သွားလေတော့တယ်ဒေါ်မင်းနုနောက်ဆုံးလို့ဆရာကကြည်ပြားကိုအမွေပေးရန်ဖြစ်တယ်ကဝေအမွေပညာများပင်ဖြစ်တယ်ကြည်ပြားပခုံးကိုကိုင်းပြီးဒေါ်မင်းနုပါဇက်ဟလိုက်တယ်ထို့အချိန်မှာပဲခမည်းတော်ရဲ့တို့ရတန်းကရက်လိုက်ပါကဝေမကြီးအဲ့ဒီအတန်းနဲ့တူဘာကြီးဥွှေလုံးကိုမြင်လိုက်ရတော့ဒေါ်မင်းနုဒေါပွားသွားလေတယ်သူ့အစီရင်တွေပြည့်ရပြီမို့ရှင်ကိုတည်ရင်ကိုတူးနေတာလားဆိုပါတော့ဗျာအော်ဒါနဲ့ခမည်းရဲ့ပင်ကိုရုပ်ကိုကြုံမြင်နေရပြီနော်ဘာကြီးဥွှေလုံး
ยาวเป็นเมียอ่ะหมอเสียรอจีกวนทาโลดอมเมนูยกเลิกขนาดมวยงูตุ่นเนียเลยวิลูซามาเจ้าเสียก้าวหลาบาวิยันหาดิบยังโลโอเมนูยุดวันเนี่ยบีสเปนหน่วยกาเลยอพยามวยชาวชาวเนี่ยเนี่ยกวนหน่วยสุราเลยเฮาเป้ชิงอ่ะต่อยงูมาเฮาผู้กูแต่ล่าสุดพาจีอุ้ยเชลงพาสุราดอมเมนูตบเบาไหลบีจีบยาอุจุลเดออบาดอมเมนูซินซาโปจีบยา เฮ้จีบยาปาจีอุ้ยเชลงขอร้องจีบยาตัวโตมาไม่รู้ก็เวสักเว้นมีท้าบิสุราตบเบาไหลเดชินที่นี่นี่ก็ชอบบีเทนลูลาบยาช่วยลงเนี่ยจุ่นเนี่ยด้วยอ่ะเตะวงอยู่เว้ยในยาวตาสกัดสุดโทนี่จ้าเลยตอนเมนูอาซาติเว็บปัญญาพิจารณ์เลยบีตัวมาเลเทมาพลัสเตจูเร่ถ้ากูตัวมาการาดบอยู่เลยอ่ะชัดเจนมูรีพี่กูเปล่าเลยตัวกูเนี่ยอะไรมูรีก้าปาจีอุ้ยเชลงกูเปล่าเลยตัว ปาจีอุ้ยเชลงอะไรอัดเต็มสองท่าเลยเต็มเวียนยืนเลยแล้วปะไรอ่ะมูรีอาลูจูบพี่เปลี่ยนเลยเปลี่ยนกูนอนเลยเต็มเวียนยืนสุราเต็มตะมอบีมาอย่าลาเรียนยืนยิ้มมอบพี่เด้เต็มตะมอบเชนสุดีมาเต็มสาวลอยเชื่อใจยังหันต่างอะไรอ่ะยังสาวพี่เอ๋ปรีดอปแทนดอการทารอริโอยุบพัตเรเซียเร่อะไรลอยยุบพัตปูโจจิงโอเต็มตะมอบเชนโลคอร์เร่อะไรลอยยังหันต่างอะไรอ่ะเต็มตะมอบนี่เรียนยาวคุยเวียนเลยคุยเตเร่ จ้าเวียนเลี้ยงจ้างเตี๋ยลูกสาวยังเลยอันยูตามาเลยลูกอันยูตมีมวยอ่ะอาเกวีอันยูตมีเวียนมีว่ากันทูอันยูตมีตัวตัวข่าวอยู่เลยเลยลูกสาวมาอาณาจักรเป็นทางเลยเลยเต็มตะมงเนี่ยสิอยู่ท่าเรียนยืนจีดีเลยลูกสาวมาสวนสิบปีแต่ยังต้องเสียมาซะสังกูยิ้มยาบ้าจ้าวันจ้าเลยเลยจะคู่ปาจีอุ้ยเชลงไปเลยเด้เต็มเวียนยิ้มยามาตอนเมนูขนาดกูยาวดอชัดเจนไหมมูลายอยู่เย่มาปอลาลีรอเลยทูเชมาเป็นอันเป็นมาชินเลย อุ้มแม่ขันโอตาพานาโอพ่อมาตีโอตัวบ้ายาวหลากะอุ้มแม่ขันเลยเด้แล้วเนี่ยเปลี่ยนเราใช่ไหมว่าเราต้องลงโอไปเลยเด้ทัวร์ว่าเรามาทักด่วนชนเอปีกันท้ายมาสีลาเร่ปาจีอุ้ยเชลงเจ้าท่าเดียวพ่อมาลาไปเรียวยาวยาวพิมโอตาพานี่เอาชัดเจนเอเนอเวลัยจ้ารอเร่ป่วยอะไรเด็กเก็บป่วยจีป่วยกามาเว่จีบยาอย่ามาเลยจีบยาตั้มมี่ อุ้มแม่ขันโอตาพาจีบยาจ้าหอนหลังคอเป็นไหมไม่รู้เขาเลยไม่ยาวกว่าจีบยาก็เวสักเว้นมีนี่ละมันรู้จ้าเนี่ยดิ้งกูเวมาจีเต็มเว้นยืดที่ร้านเราไม่ตื่นนายมุสุรอปาจีอุ้มเชลงน่าเลยใจหอนน่าเลยสกัดคอที่สกัดโอตุสยาจีมาเกลอมีกับเจ้าตัวเกล้าแต่ช่วงสงกูเวรีอาตุรุปยิ่งยาเสียมยิ่งลายตุรุยเอตัดด้วยโอแต่ใจเอียวิตุเรศีมาปูตุนอัตตาตุนท่าจ้าเร่อะไรลูกยาเรียว กูก็ตีหาไปส่วนเองแต่สู้ว่าเนี่ยตายยังไงมากกว่าเลยลูกสาวมาดำบุษย์ลาเรสก้าที่ลูกพี่ด้วยเจ้าแม่สุราตีลูกสู้จริงเลยอะแต่สู้ว่าอุชาไกน์ทาระเหมือนกันเหมือนเลยที่เอาวันลงเอาไปปาจีอุชเชลตุตูอุเมนคันเลยที่อะแต่สู้ว่าหลังดาวน์อุเมนคันอะไรไปไล่เดปาจีอุชเชลตุลเลยที่แต่สู้ว่ายาวลาโรอะคันเนี่ยมีลงกษัตริย์ก็เวมาจีทอมเมนูอัตตาตุนทาระเอีย ด้วยบาบีสบวยมามาอายุเขาต่อชิมเขาต่อชิกันกว่าเจ้ากูจะสู้ว่าเนี่ยอาโกยังชอบไปไล่เด้ความสุริยตันเนี่ยดูอาเกเนอไลเดอตันเนจิอากวีมาจีทอมเมนูทั้งอาทบปอลาร์เป็นเสด็จมาตุริสิจาลาเลยแต่เชนเนี่ยมาเป็นกวีสักเว้นมีเนจิบยาเลยแต่รีบยังเวลากะอพยพเดียวด้วยบีอากบจะตุยงกันเนี่ยอัดเต็นตัวเวลีย แต่สู้ว่าเรื่องจ้ากวีมาจีทอมเมนูมูลายอยู่เล็กน้าว่าปอลาลีรอเร่ถ้ากูตีเนี่ยปาจีอุ้ยเชลงอ่ะกวีเจนี่เนี่ยอยู่ไปซาริโอแต่สู้ว่าเนี่ยทักกะทักกะย้ายเปลี่ยนเนี่ยปาจีอุ้ยเชลงอ่ะแต่สู้ว่าเนี่ยย้ายเลยกวีมาจีทอมเมนูปัสกะตัวมีอาศัยจ้าลาลีเลยจ้าลาเร่ตัวเรียกอ่ะอยู่ปุ๊บปุ๊บนิสุสุเนี่ยกวีมาจีทอมเมนูแต่สู้ว่าเนี่ยย้ายแข่งอะไรแดงอ่ะเปลี่ยนแต่ขันซายเช่นเนี่ยแต่เนี
Ari lo pion lai tu ga ro pa ji u shwe lo. Man na so so si si cha ti lai ya de tadin so ji de po. A phwa wo ji ti ya ka tai khan lai ya lo pwe chin pi te song twa chin ne. Ka tai khan ya de a phwa wo ji ma ne ye lai sa ti cha ma ti shi ya de be. Tai twa de ga wo le a khu chain ti phan lo ma mi de chin.ပူရီထူးဆန်းသည်မှာအဖွာအိုကြီးရဲ့ခန္ဓာကိုယ်ပေါ်မှာပြင်းပြင်းထန်ထန်ရိုက်ခံထားရတဲ့အရှူရတွေပေါ်နေခြင်းအဖွာအိုရဲ့ရုပ်ရည်လက္ခဏာများမှာလဲလွန်စွာမှာကြောက်မက်ဖွယ်ကောင်းခြင်း၊က
sare terenui, dapu ne dekwa, jane rima, wewe sasa pala jarore. Nalu de. Now tersalanui natau jendiri soye, subscribe lu tapu, mami wane no, Jesus demarashin.